မင်္ဂလာပါရှင်။တနင်္လာရီထိုင်တရေဌာနမနေ့ကင်းတရေအစီအစဉ်ရဲ့ဇူလိုင်လ2ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြောပြပေးမှာဖြစ်ပါတယ်ရှင်။တအန်းတမတော် TAAA နဲ့မဟာမိတ်ပူပေါင်းတပ်တွေပြန်လည်စတင်ခဲ့တဲ့တကြောပြန်တစ်သွညာနှစ်ခွန်ဆစ်စင်ရေးတပတ်တာကာလအထက်မှာစစ်ကောက်စီတပ်စခန်း32ခုကိုသိမ်းပိုက်ထားနိုင်တယ်လို့သိရပါတယ်။တကြောပြန်တစ်သွင်ညာနှစ်ခွန်ဆက်ဆယ်ရေးကိုဇွန်လ25ရက်နေ့မှာပြန်လည်စတင်ခဲ့တာပါ။အဲ့ဒီဆက်ဆယ်ရေးမှာ TNRA နဲ့မဟာမိတ်တပ်တွေကကြောင်မဲ၊မိုးကို၊နောက်ချို၊မုံမိတ်၊တီဘောစတဲ့မြို့နယ်တွေမှာစစ်ကောင်စီတပ်တွေကိုတိုက်ခိုက်နေတာဖြစ်ပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေတော့ပဲဖြစ်ပါတယ်။အဲ့ဒီဆက်ဆယ်ရေးမှာစခန်းတွေသိမ်းပိုက်နေတဲ့အပြင်အလင်းဝင်လာတဲ့စစ်ကောင်စီတပ်သားတွေလည်းအများပြားရှိနေပါတယ်။ရေပြူမြို့နယ်ထဲကတဝက်အထူးစီးပွားရေးဆိုဧရိယာအနီးတဝက်ကရွာတွေကိုစစ်ကောင်စီတပ်တွေတကြောပြန်ဆင့်ကြောင်းထိုးနေတယ်လို့သိရပါတယ်။ဇွန်လ30ရက်နေ့မနေ့ပိုင်းကအင်အား100ထက်မနည်းရှိတဲ့စစ်ကောင်စီစစ်ကြောင်းဟာရေပြူမြို့ဘက်ကနေပကောဆုံးရွာတွေကိုဝင်ရောက်လာခဲ့တာပါ။အဲ့ဒီနောက်ပကောဆုံးရွာကလူမရှိတဲ့တထတိုက်ရင်မှာတပ်ဆွဲနေထိုင်ခဲ့တယ်လို့သိရပါတယ်။မနေ့ကညနေပိုင်းမှာတော့ခမောင်းချောင်းရွာဘက်ကိုစစ်ကြောင်းထတ်ထုံနေတယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီစစ်တောင်းဟာပြီးခဲ့တဲ့ဇွန်လ18ရက်နေ့ကတဝက်အထူးစီးပွားရေးဆိုကိုစစ်တောင်းထုတ်ပြီးဇွန်လ26ရက်နေ့ကမှပြန်ထွက်သွားတာပါ။စစ်တောင်းပြန်ဆိုပြီး၄ရက်မြောက်နေ့ဖြစ်တဲ့ဇွန်လ30ရက်နေ့မှာစစ်တောင်းပြန်ထိုးလာတာဖြစ်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU ရဲ့ညောက်လေးပင်ခရိုင်မှာကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တပ်ရင်းနဲ့စစ်ကောင်စီတပ်တို့အခုနှစ်6လအတွင်းတိုက်ပွဲပေါင်းအကြီး100နီးပါးဖြစ်ပွားခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်။2024ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေဇွန်လ30ရက်နေ့အထိစစ်ကောင်စီတပ်သား290ကျော်သေဆုံးခဲ့ပြီး150ကျော်ထိခိုက်ဒဏ်ရာရခဲ့တယ်လို့ဆိုပါတယ်။ KNDO ဘက်ကတော့တပ်ဖွဲ့ဝင်4ဦးသေဆုံးခဲ့ပြီး19ဦးဒဏ်ရာရခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ကနေ MA1 တလက် MG 1200တောင်း M45 လို60မမ6လို့နဲ့မြင်းတိုးကောက်ကို KNDO ကပေးစီနေခဲ့တယ်လို့သိရပါတယ်။လုံလုံမျိုးနဲ့အတွင်းပြည်သူ့ကာကွယ်ရေးတပ်တွေပူပေါင်းပြီးနှမြေစိုးမုံရင်လှုပ်ဆောင်နေတဲ့အချိန်စစ်ကောင်စီတပ်ကလူနေကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့သိရပါတယ်။မနေ့ကမနေ့ပိုင်းမှာဒဝဲလောင်းလိုလမ်းပေါ်မှာပြည်သူ့ကာကွယ်ရေးတပ်တွေပူပေါင်းပြီးနှံမြေစိုးမိုးတာနဲ့လမ်းတော်လမ်းလာတွေကိုစစ်ဆေးတာတွေလှုပ်ဆောင်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ပြည်သူ့ကာကွယ်ရေးတပ်တွေကနှံမြေစိုးမိုးရေးလုပ်ငန်းတွေဆောင်ရွက်နေချိန်မနေ့17နာရီလောက်မှာတဲဘူတော်ဘောကစစ်ကောင်စီစခန်းနဲ့ဒဝဲမြို့ကတ်စတန်စစ်ကံအနီးကစစ်ကောင်စီတပ်သားတွေကနဲ့ပန်းနယ်ကြီးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီပြစ်ခတ်မှုကြောင့်ပန်းလဲရွာကအရက်သားတဦးလက်နက်ကြီးကြီးစားထိမှန်တရားရရှိခဲ့ပြီးရွာထဲကနေအိမ်တချို့လည်းထိခိုက်ပျက်စီးတာတွေရှိခဲ့တယ်လို့သိရပါဗျ။ထိခိုက်တရားရသူရဲ့ဒဏ်ရာအခြေအနေအသေးစိတ်နဲ့ထိခိုက်ပျက်စီးခဲ့တဲ့နေအိမ်အရေအတွက်အသေးစိတ်ကိုတော့မသိရသေးပါဘူး။လောင်လိုအခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဖြစ်တဲ့လောင်လိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့၊ຫນွေဦးပျောက်ကြားတပ်ဖွဲ့သောသားတော်လိုင်းရဲ့တပ်ဖွဲ့နဲ့ Federal Duo Jet တပ်ဖွဲ့တို့ကပူးပေါင်းပြီးနယ်မြေစိုးမိုးရေးအရှိမြင့်သွားမယ်လို့ဇွန်လ30ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီကဘုတ်ပြင်းမျိုးကိုကားလမ်းကနေဆန်တက်ယူခွဲလုံးဝပိတ်လိုက်တယ်လို့ဘုတ်ပြင်းမျိုးခံတွေနဲ့ကိုကားမောက်သူတွေကပြောပါတယ်။ပြီးခဲ့တဲ့ဇွန်လတတိယအပတ်ကစလို့ဗုံပြင်းမျိုးအဝင်နဲ့လင်ညာတဒါကြီးထိတ်ကစစ်ကောက်စီဂိတ်တွေကနေဆန်တယူခွေမပြူတော့ဘူးလို့နှုံနဲ့ပြောဆိုခဲ့ပြီးဇွန်လ25ရက်နေ့ကစပြီးဆန်တယ်ခွေလောဝပိတ်ပင်ခဲ့တာပါ။ကုံကားတွေအပြင်ခရီးသည်တွေကနေအေးစီးကားတွေကိုဆန်တယူခွေမပြူဘူးလို့ဗုံပြင်းမျိုးခံတွေစီကနေသိရပါတယ်။လက်ရှိမှာဗုတ်ပြင်းမျိုးကစစ်ကောက်စီဂိတ်တွေအပြင်မြင်းမျိုးကာဝင်းသေးကစစ်စေးရေးဂိတ်မှာလဲဗုတ်ပြင်းမျိုးကိုထွက်မဲ့ကုတ်ကားတွေနဲ့ခီးသက်တင်ကားတွေဆန့်သေးတာကိုတိတိချာချာစစ်ဆင်းနေတယ်လို့ကုတ်ကားမောင်းသူတွေကပြောပြပါဗျ။စစ်ကောက်စီကဗုတ်ပြင်းမျိုးကိုကားလမ်းကနေဆန့်သေးယူခွဲပိတ်ချလိုက်ပေမဲ့ရေချောင်းလမ်းကနေတော့တက်ယူခွဲပြုတ်ထားတယ်လို့ဗုတ်ပြင်းမျိုးခံတွေကဆိုပါတယ်။တနင်္လာရီထိုင်တရေဌာနရဲ့မနေ့ကင်းတရေအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။